มาแล้วป้าค่ะเอาละအဲ့လိုညဘက်တွေပါလေဆိုလို့ရှိရင်သူ့ဘေးကတစ်ခါလေးကြာရင်အဲ့လိုတငယ်ချင်းတွေပါနေသွားဖို့ပါညာဆိုလို့မသွားဖြစ်တော့တော်တစ်ခါတလေကြာရင်လေသူ့သမီးကသွားရင်တော့မှသူ့သမီးကဖုန်းဆက်ပပပြန်မလာသေးဘူးလားထွက်ရှာအိတ်မလို့လေပပကထွက်ရှာတော့မှမရှိဘူးထွက်ရှာဘလို့အိတ်ရမှာလဲဒါအဲ့လိုပြောတာအဲ့ဒါတွေမသိရအောင်အဲ့လိုမျိုးဘာလဲရှာတော့ပြစ်ထားပြန်လာတိခေါနောက်ခါဆိုခရမလာနဲ့တော့ဟုတ်တယ်လာတော့လာတော့လာဒါမှမပြစ်ထားနဲ့နော်ဟိုအော်ဟဲ့ဘယ်လိုမှမတက်နေရလဲဗောသူ့မမတွေများတင်ပေးထားလားဒါမှမဟုတ်သူ့ဖွားဟိုဘယ်လိုလဲအဲ့ရလူများတယောက်များတင်ပေးထားလားထင်ရတယ်လို့မျိုးခုတော့ဖေကိုနည်းနည်းလိုက်ကတ်တာဗောသူ့ဖေအိမ်မှာရှိလို့ရတော့သူ့ဖေလီနာလျှောက်နောက်ကလိုက်တာဟိုမိဘကြောင့်လည်းတော့မိဘကြောင့်လိုက်တာဟိုအိရှိသွားအိရှိလိုက်တယ်အဲ့လိုတက်ကောက်ကောက်လိုက်တာတက်လိုက်သူ့ကောက်ခင်နော်ဟိုစားစီးထွက်လိုက်နော်ပပကအမအေကိုကြတော့ဘယ်လိုမျိုးလဲဆိုတော့အာသူကဟိုတနာချစ်ကလေးပေါ့မဲဆိုတာချစ်တော့ချစ်တယ်ဒါပေမဲ့မအေကိုကြတော့ဟိုဖအေကိုတော့ပိုတယ်ဒါပေမဲ့လည်းမအေကိုကြအော်ငါမေတနာပါလေလေငါချစ်မှဖြစ်မှာပါလေပေါ့မဲဆိုတာသူပြောကိုကိုတော့တိမ်ငယ်သွားတယ်ဆိုတာအဲ့လိုမျိုးလေးအဲ့လိုမျိုးလေးအာသူကအဲ့လိုဟိုသူက dress တိုက်တာအမှန်တော့လေဟိုသူကပွဲတွေပါတက်မယ်ဆိုလို့ရှိရင်သူအဲ့လိုဘောင်းမီမကြိုက်ဘူးမအေးနဲ့တခြားစီဖြစ်နေတာဘောင်းမီတွေဝတ်ပေးရင်မကြိုက်ဘူးအဲ့လိုတီရှပ်တွေဝတ်ပေးရင်လည်းမကြိုက်ဘူးသူအဲ့လိုခေါင်းဝင်မအဲ့လိုသူ့ကိုဆက်စီလေးတွေဝတ်ပေးလဲရကြိုးတချောင်းလေးတွေဝတ်ပေးလဲရဒါလေးဆက်စီလေးနော်သမီးလေးဒီလိုလေးဘလိုလေးခြားဆိုအဲ့လိုမျိုးလေးလုပ်ပြရင်သူအရန်သဘောကြတယ်အဲဒါပေမဲ့ဟွာပေါ့အဲ့လိုသူ့ဘောင်းမီတွေပါဝတ်ခိုင်းလို့မရအဲ့ဒီခါကျတော့သူ့အတွက်ဆိုလို့ရှိရင်ပွဲတက်မယ်ဆိုသူ့အတွက်တီးတန့်ချုပ်ပေးရတယ်သူ့ fashion လိုမျိုးဖြစ်နေတာပေါ့နော်တီးတန့်လုပ်ပေးရသူ့ရဲ့ dress တွေတော်တော်များမာမီပေါ့ကသူ့ချုပ်ပေးရဟုတ်တယ်အဲသူ့ကိုပန်းချဲတီးတန့်ငှားတာအဲ့လိုမျိုးသွားအဲ့လိုမျိုးပန်းချဲတီးတန့်ငှားရင်ကိုယ်တွေပါပွဲလိုက်တက်ပေးရတာပေါ့အဲ့လိုဖြစ်နေတာဟုတ်တယ်အဲသူကအခု9နှစ်ကို9နှစ်ဆိုတော့နည်းနည်းလဲလူကြီးဖြစ်လာပြီအာပဲလည်းများလာပြီအရင်လည်းပုံလှချင်လာပြီဆိုတဲ့ခါကျတော့အဲ့လိုမျိုးပေါ့သူ့အတွက်သူ့အတွက်နည်းနည်းပုံဖြစ်လာပါတော့နော်ဟုတ်လူကြီးလေးဖြစ်လာအတူတောင်းဆိုတာတွေကအဲ့လိုပေါ့လောလောဆယ်ကတော့စော့မယ်စားမယ်အိတ်မယ်ဟဲ့အဲ့လိုမျိုးကြောင်းသွားမယ်ဒါလေးပါပဲလောလောဆယ်ကဟုတ်အာအမေနဲ့ဆိုလို့ရှိရင်တော့သူကအမေအေကိုကြတော့ဘယ်လိုမျိုးလဲဆိုတော့အာသူကဟိုတနာချစ်ကလေးပေါ့မဲသူကချစ်တော့ချစ်တယ်ဒါပေမဲ့မအေကိုကြတော့ဟိုဖအေကိုတော့ပိုတယ်အဲ့မဲ့လေမေယူကြအော်ငါမေတနာပါလေလေငါချင်းမဖြစ်မှာပါလေပေါ့မဲဆိုတာသူပြောကိုကိုတော့တိမ်ငယ်သွားတယ်ဆိုတာအဲ့လိုမျိုးလေးအဲ့လိုမျိုးဖြစ်တယ်နောက်သူ့အဖေနဲ့သူနဲ့ကြာအရန် chemistry meet ရပါတော့အဲ့လိုမျိုးဖအေပြောလိုက်လို့ရှိရင်လေတမီးကနားလေသူမျိုးလုံးကြည့်လိုက်တာနဲ့တယောက်တစ်ယောက်ကနားလေကြတယ်လို့ချစ်ကြတယ်အမေနဲ့ကြတော့သူကမေယူလေမေယူကြတော့အရန်ချစ်တယ်ဒါပေမဲ့လေအာဟိုဘယ်လိုပြောမလဲဟိုပေါ့သူကမေယူမမေယူလည်းချစ်ပါတယ်အဲ့လိုပုံစံပေါ့အဲ့လိုမျိုးအဲ့လိုမျိုးတနာချစ်လေးပေါ့မမေကိုလည်းချစ်ပါသေးတယ်အဲ့လိုမျိုးတနာလို့ချစ်ပါအဲ့လိုမျိုးပေါ့အဲ့မဲ့ကြီးလာရင်တော့မအေးနဲ့ပိုကတ်မယ်လို့ထင်ပါတယ်အခုတော့ဖအေးကိုနည်းနည်းလိုက်ကတ်တာပေါ့သူ့ဖေအိမ်မှာရှိလို့ရတော့သူ့ဖေလီနာလျှောက်နောက်ကလိုက်တာဟိုမိဘကြောင့်လည်းတော့မိဘကြောင့်လိုက်တာဟိုအိတ်ရှိသွားအိတ်ရှိလိုက်အဲ့လိုတက်ကောက်ကောက်လိုက်တာဟုတ်တယ်အဲ့လိုညဘက်တွေပါလေဆိုလို့ရှိရင်သူ့ဘေးကတစ်ခါလေးကြာရင်အဲ့လိုတငယ်ချင်းတွေပါနေသွားဖို့ပါညာဆိုလို့မသွားဖြစ်တော့တော်တစ်ခါတလေကြာရင်လေသူ့သမီးကသွားရင်တော့မှသူ့သမီးကဖုန်းဆက်ပပပြန်မလာသေးဘူးလားထွက်ရှာအိတ်မလို့လေပပကထွက်ရှာတော့မှမရှိထွက်ရှာဘလို့အိတ်ရမှာလဲဒါအဲ့လိုပြောတာအဲ့ဒါတွေမသိရအောင်အဲ့လိုမျိုးဘာလဲရှာတော့ပြစ်ထားပြန်လာတစ်ခေါက်ဘယ်သွားနေရလဲကောက်ကဘယ်သွားနေရအရှာလို့ပြက်ထားဟိုတယ်လာနောက်ခါဆိုဟိုတယ်လာနေတော့ဟုတ်တယ်လာတော့ဒါမှမပြက်ထားနဲ့နော်ဟိုအော်ဟဲ့ဘယ်လိုမှမတက်နေရလဲဗောသူ့မမတွေများတင်ပေးထားလားဒါမှမဟုတ်သူ့ဖွားဟိုဘယ်လိုပြောလဲအဲ့ရလူများတယောက်များတင်ပေးထားလားထင်ရတယ်လို့မျိုးเออไอ้หลูမျိုးอเมียตินไปค้าจ้ะตุ๊กเปียมั้ยหูงัดตုံးแต่บ่ายตินไปหาล่ะไม่ตินไปหรอกเบ้เนี่ยเออไม่ตินตุ๊กหาตูโกပြောด่าเปียละล่ะน้องไหลมาเลยไอ้ตัวมาล่ะป๊าป๊าค่ะหูล่ะชอบป๊าป๊าเลยชอบบ้ามาบ่รู้ชูชาเล่นไ
Okay. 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 เออบ่ตุกกันเลยบ่ายเนาะผิดละมาบ่ฮะอีกเนาะว่าสมมุติว่าโหสนิมิ้วเลยตะมีเลยဆိုပြီးတော့ချစ်ကြပါเนาะနောက်ကြအဲ့လိုမဟုတ်ဖဲနဲ့ဒါထွက်ရှာလေးဆိုပြီးတော့တီးတန့်ချစ်တဲ့ပုံမှာတီးတန့်စနိမြင့်လင်တမီးဆိုတာမျိုးပျောက်သွားပြီးတော့ထွက်ရှာဆိုပြီးတီးတန့်ဖြစ်တယ်အဲ့ဒါမျိုးလေးတော့အရန်ပျော်ပါတယ်ဝမ်းလည်းဝမ်းသာတယ်သူ့ကိုတယောက်တည်းတီးတန့်ချစ်ပေးတဲ့အတွက်ဒီတည်းအရန်ကျေနပ
တွေ့တင်တို့လို့ဖြစ်နေရပါတော့တချင်းနေနဲ့ပြန်ပြီးကျေးဇူးဆက်ပါမယ်လို့